ပရိသတ်များအားလုံးပဲမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့အိမ်မက်ဆုံยาပြိုင်ပွဲမှာဝင်ပြိုင်ရင်ထိုင်းလူမျိုးပရိုဂျူဆာတယောက်နဲ့ချိတ်ဆက်ခဲ့တာမကြခင်မှာလက်ထော့မှဖြစ်ကြောင်းပရိသတ်တွေကိုသိပေးလာခဲ့တဲ့အဆူတော်ရွှေစင်ရဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပရိသတ်ကြီးရှင်အဆူတော်ရွှေစင်ကတော့အိမ်မက်ဆုံยาစီစဉ်နိုင်မှာပြိုင်ပွဲဝင်တယောက်အဖြစ်ပါဝင်ရှင်ပြိုင်ခဲ့တာပရိသတ်တွေစတင်သိရှိခဲ့တဲ့တူတယောက်ဖြစ်ပါတယ် အမားဖြစ်သူယရနာဝိုင်းဟာလေအိမ်မဆုံရမှာပအဝင်ရှင်းပြိုင်ခဲ့ပြီးဝိနာစုရှင်တယောက်ဖြစ်ခဲ့တာကြောင့်ရွှေစင်ကိုပို့ပြီးလူတီများလာခဲ့တာဖြစ်ပါတယ်။နောက်ပိုင်းမှာတော့အนุပညာလောကတွင်လည်းဝေးကွာသွားခဲ့တဲ့ရွှေစင်ဟာလူမှုကွန်ရက်စာမျက်နှာကနေတက်စင်ကဘာဆောင်လေးတွေကလူတီစုကသူမရဲ့ပရိသတ်တွေကိုအမြဲတမ်းချပြလေးရှိပြီးပရိသတ်တွေရဲ့လက်ခံအားပေးမှုကိုတော့အခုချိန်ထိရရှိနေသေးပဲဖြစ်ပါတယ်။လက်ရှိမှာတော့အဆိုတော်ရွှေစင်ဟာ ဒီမနက်အသက်7နာရီကျော်တဲ့ထိုင်းနိုင်ငံသားတယောက် ਨੇ ချစ်ကြိုက်နေတာဖြစ်ပြီးလူချင်းမိပါခြင်းလဲတွေ့ပြီးဖြစ်တာကြောင့်မကြခင်မှာတင်းကောင်းကြာရတော့မှဖြစ်ကြောင်းပြိသက်တွေကိုအတိပေးလာခဲ့တာဖြစ်ပါတယ်သူကအိမဲဆွန်ယာဝင်းပြိုင်ရင်နဲ့တွေ့တာပါသူကအိမဲဆွန်ယာရဲ့ပရိုဂျူဆာပါအရှင်ကတော့သူကအရင်ကပွေရှုပ်ပါတယ်ရှေ့စင်းနဲ့တွေ့ပြီးနောက်မှာတော့နောက်ထပ်မရှုပ်တော့ပါဘူးအဲဒါကြောင့်ရွှေရုံတကြီးနဲ့ပဲလက်တွဲလာခဲ့တာချစ်သူတက်တန်းကိုနှစ်ရှိခဲ့ပါပြီ သူရဲ့မိဘတွေနဲ့လည်းရှင်စဉ်ကိုမိတ်ဆက်ပေးထားပါတယ်။နှစ်ဖက်မိဘတွေနဲ့တရားဝင်မိတ်ဆက်ပြီးသားပါ။မကြခင်မှာမင်္ဂလာတင်င်းစားရဖို့ရှိပါတယ်။ဆိုပြီးမကြခင်မှာထိုင်းနိုင်ငံသားနဲ့လက်ထပ်တော့မှာဖြစ်ကြအောင်ဖိတ်သက်တွေကိုတည်ပေးလာခဲ့တာပဲဖြစ်ပါတယ်။ကျမတို့ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားပေးကြတဲ့သူတယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်။အခုလိုမြမအနုပညာရှင်တွေရဲ့နှိစင်တင်င်းစားရတွေကိုတည်ရှိနေဆိုရင်တော့ကျမတို့ရဲ့ channel လေးကို subscribe လုပ်ထားပေးပြီး ပြကခေါင်းပေါင်းပုံလေးကိုလည်းနှိပ်ထားပြဖို့တောင်းဆိုပြရစေရှင်